Tiene, Microsoft es el lanzan, se ve bueno. Tiene, Babia Manes, lo tiene. Lare, mire, yo lo di. Microsoft es el, don Bulebi. Oh, Credit Suema, bueno. A Credit Blue Suema, es la ordinación, ya, mamá. Pero más o menos, Lare, mi, bueno. Là, bon, là, là, il était bon. Je n'en ai pas eu ça, ဒီဘောမှာဆက်လက်လေးတစ်ချက်ဒီအက်တစ်ဖြစ်ပါလာနဲ့မောက်ကလေးကိုဒီမှာဟန်ဒယ်လေးပေါ်မောက်ဆွဲတယ်နဲ့ဒီမှာနေဦးစင်းမှာကော်ပီကိုဆွဲပြလိုက်မယ်သူကလာလေးပေါ်တယ်နော်ပြီးတော့ရှင်မှာဝင်ဝေးပေါ့နော်ဝင်ဝေးဆိုအင်ကမ်းပေါ့အင်ကမ်းဆိုဝင်ဝေးပေါ့နော်အဲဝင်ဝေးမှာဝင်ဝေးဦးစင်းထည့်လိုက်မယ်နော်ဒါဝင်ဝေးလေးအကုန်လုံးဖြစ်ပြီးသွားပြီပေါ့နော်ဝင်ဝေးလေးဖြစ်ပ
ဒီမှာလေးရောက်มาလဲဆိုတော့ဒီမှာအများကြီးပြောင်းလို့ရတယ်ဒါကိုမကြိုက်ဘူးဆိုလို့ရှင်တော့ဒီကောင်လေးဟိုဒီမှာဆလက်ဖြစ်နေတယ်ရှင်မှာကီးဘုတ်ကဒီလိနေလဲမနော်ဒါဆိုသဘောပေါက်ပါတယ်နော်ခုတစ်ခါဒီဟိုအင်ကန်ဒါဝင်ဝေးထွန့်ဝေးလက်ကြံဝေးအဲ့ဒါလေးဦးဇင်းဒီသူတို့ရဲ့ကိန်းကနေတန်ဖိုးတွေကိုဇင်းတတားလေးတွေကိုတန်ဖိုးလေးကိုဖော်ပြတဲ့ဟာကိုရှင်းပြမနော်အဲ့ကြောင့်
ဒီတကယ်တစ်ခုထပ်တယ်မှာဆွဲလိုက်မယ်ဒီမှာမောက်ကလေးနဲ့ဆက်ယူမယ်နော်ဒါဆိုရင်မှာဒီဘောနော် a² + b² ช่วยกินเนาะရှင်โกโหลเจนเนี่ยเอาช่วยเลยอ่ะเนาะแล้วตัว ဒီပုံလေးတစ်ခုဥစဉ်ယူလိုက်မလို့ယူလိုက်ပြီးတော့ဒီမှာဥစဉ်အမိလေးရှင်မလို့ဥစဉ်ဒီမှာဖွဲ့လေးကိုဒီမှာရေးမယ်ရေးလိုက်ပြီးတော့ဒီဟာလေးကိုဥစဉ်ထပ်လို့ဒါကိုယ်ဒီမှာပေါ့နော်ဒီဟာကိုကိုပြောင်းနေတာလားကိုပြောင်းနေတယ်ဒီမှာအကုန်လုံးဒီမှာငြိမ်းသွားတယ်နော်ငြိမ်းလည်းပြီးတော့အကုန်ပါအကာစားလေးမှမပေါ်တော့ဒီမှာပြောတော့အစင်းရောင်လေးပေါ်နေချင်မှာဒီမှာဒါလေးအကုန်ကြိုက်ကြိုက
ใช่แต่ดูเลิกเลยเนาะที่มาเนี่ยมีเลิกเลยเนาะพี่อาจจะกูใช่แต่ยังมาบ้านเลยไม่ใช่เราสุดมาเว้นเลยเว้นเลยพี่อ๋อคนนี้มาพ่อแม่ไม่ใช่ที่อันนี้แบบตัวเนาะที่ไอ้ยาวดีโน่ไปเลยจริงๆมาดูเยี่ยบี้ไอ้ยาวเปล่าเนาะแต่ตัวเนี่ยไอ้ยาวเปล่าเลยที่บ้านว่าเปล่าจริงๆเหรอที่มาไล่มาชีเลยไล่กันละมาที่มาโน่ไปเลยดูสิ ถ้าป้องเราเปล่าเนาะถ้าเอาแฟตเทมส์ส่วนนี้คนเราได้ไหมเปล่าแฟกันเลยใช่ตัวรู้เทรดอย่างเนาะคนเราจีนเนี่ยแฟตเดียวมาไม่ใช่ถ้าเราป้องเราอย่างก็ไว้มองดีสุดจริงเลยมาไว้มองดีป้องเราอย่างกูใจใจแต่มองดีมาใจตัวรู้ป้องเราอย่างเลยถ้าส่วนนี้สนุกได้ตัวรู้ได้ส่วนสลงดีได้ป้องได้วาวาบีที่ตัวบริยาได้ตัวตีบอลจริงได้ไม่ใช่เราได้ตัวรู้เนาะคุณผู้ชมกูเสกุชินชีตัวรู้ได้ทุนรู้ยาวาบีอาจจะที่นี่ติงเงินสาวดีมาเบ้น่าจะยาว